Hello မင်္ဂလာပါ Success Sharing Corner ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါဒီတစ်ပတ်မှာမျှဝေပေးခြင်းနဲ့အကြောင်းအရာကတော့ဒီ intermediate အတွက် lesson 13ပေါ့နော် intermediate lesson 13ကကြတော့ဘယ်အကြောင်းအရာလေးကိုပြပြမလဲဆိုတော့ဒီ incline angle အတိုင်း rotate လှည့်နည်းပေါ့နော် incline angle အတိုင်း rotate လှည့်နည်းဆိုတာကဘာကိုပြောတာလဲဆိုတော့ကျွန်တော်တို့ဥပမာပေါ့နော်ဒီအဆောင် line တွေရှိတယ်ပေါ့နော်အဆောင်အတိုင်းကိုဆွဲရတော့မယ်ဆိုလို့ရှိရင်ဒီ angle တစ်ခုရှိတယ်ဒီ angle တစ်ခုကိုလည်းမတိုင်းကျင်ဘူးပေါ့နော်မတိုင်းကျင်ဘဲနဲ့ rotate ကိုမြန်မြန်လေးဘယ်လိုလှည့်မလဲဆိုတာလေးကိုပြပြပေးသွားမှာဖြစ်ပါတယ်အဲ့ဒါဆိုရင်အခုဒီမှာဆိုရင်နမူနာတစ်ခုပေါ့နော်နမူနာတစ်ခုဆိုလို့ရှိရင်ဒီဟာလေးကတော့ example ပေါ့နော် land ပေါ့နော် highway land ပေါ့နော်ဟိုဒီအစာအုပ်တွေမှာတော့တိတ်မရှိဘူးဒါပေမဲ့နည်းနည်းရှုပ်တဲ့ structure တွေမှာဆိုရင်တော့ရှိမှာပေါ့နော်အဆောင်တွေပေါ့နော်ဘယ်တွေမှာပိုများနိုင်လဲဆိုတော့ infrastructure တွေဒီ land တွေပေါ့နော်အဲ့လိုနေရာတွေမှာပို့ပြီးတော့များနိုင်တယ်အဲ့ကြောင့်မလို့ဒီမှာဆိုလို့ရှိရင် land ပေါ့နော် land အဆောင်ရှိတယ်ဒီ platform တုံးလေးတွေကိုအဆောင်တိုင်းသွားပြီးတော့ကတ်ရှင်နေဆိုလို့ရှိရင်ဘယ်လို rotate လှည့်မလဲပေါ့နော်အဲ့ဆိုလို့ရှိရင်သုံးရမယ့် command လေးကတော့ rotate ကိုပဲသုံးမယ် rotate ကိုပဲသုံးမယ်ဆိုတော့ပထမဆုံးဒီ incline လုပ်ရှင်တဲ့ object လေးကိုဒီသူ့ရဲ့ line အဆောင်မှာသွားပြီးတော့ကတ်ပါမယ်ကတ်မယ်ဆိုတော့ move ရွှေ့ရမှာပေါ့ enter နဲ့ enter object ကို select ပေးမယ် select ပေးပြီးတော့ base point လေးကိုကင်ပြီးတော့ဒီ incline line လေးမှာသွားကတ်မယ်သွားကတ်ပြီးသွားလို့ရှိရင်တော့မဲ့ command လေးက rotate ပဲဆိုတော့ ro enter ဆိုလို့ရှိရင်သူကဒီ command line မှာပြောတဲ့ဥစ္စာကို လိုက်ဖတ်မယ်ပေါ့နော် command line မှာဆိုလို့ရှိရင်သူက specify base point လို့ပြောထားတယ် specify base point ဆိုတဲ့အတွက်ကြောင့် base point လေးကိုသတ်မှတ်ပေးမယ် base point လေးကဒီ incline line နဲ့ဒီ object နဲ့စုံတဲ့နေရာလေးမှာပဲ click ချမယ်ဒါဆို base point သတ်မှတ်ပြီးသွားပြီဆိုလို့ရှိရင်သူက copy နဲ့ reference နဲ့နှစ်ခုရှိရယ် copy နဲ့ reference နဲ့မှာကျွန်တော်တို့ကအခုလောဆယ် reference အောင်သုံးမယ်ပေါ့နော် reference အောင်သုံးခြင်းenter ကိုနှိပ်လည်းရတယ်ဒီ reference value condition နှိပ်လည်းရတယ် reference နှိပ်ပြီးတော့လို့ရှိရင်သူဘာလုပ်ခိုင်းလဲဆိုတော့ specify reference angle သတ်မှတ်ပေးပါတဲ့ angle သတ်မှတ်ပြီးတော့ကျွန်တော်တို့ angle ဘယ်လောက်လဲမသိဘူးပေါ့နော်ဘယ်လောက်လဲမသိဘူးဆိုတဲ့အခါမျိုးမှာpoint နဲ့ပဲသတ်မှတ်ပေးမယ်ဒီမှာဆို first point ဒီစုံတဲ့ point လေးမှာ first point ကလေးပြီးရင် second point လေးအနေနဲ့ကတော့ကျွန်တော်တို့ဒီပေါ့နော် object incline ဖြစ်ရှင်တဲ့ object ရဲ့ end point လေးမှာတွားပြီး click ရှာမယ်နောက်ထပ်တစ် point ကကြတော့သူ base ယူခြင်းနဲ့ incline line ကိုတွားပြီးတော့ click တွားရှာမယ်ပြီးရင် escape လေးနဲ့ပြန်ထွက်လို့လည်းရတယ်ဒါဆိုလို့ရှိရင်ဒီplatform တုံးလေးက incline အတိုင်း rotate ပေါ့နော်ဒါဆိုရင်မြန်မြန်လေး rotate လုပ်လို့ရတယ် degree ကိုလည်းအတိအကျကြီးသိစရာမလိုဘူးတကယ်လို့ကျွန်တော်တို့ဒါ incline မလိုချင်တော့ပေါ့နော် horizontal အတိုင်းပဲပြန်လိုချင်တယ်ဆိုလို့ရှိရင်လည်းစောနာအတိုင်းပဲ command က ro enter specify base point ဆိုတဲ့ကြောင့် base point ကို click နှိပ်ပေးမယ်ပြီးရင် reference နဲ့မို့လို့ r enter ကိုနှိပ်မယ်ပြီးရင် first point ကလေးsecond point ကလေးပြီး horizontal အတိုင်းဖြစ်ရှင်တာဆိုလို့ရှိရင်ဒီ horizontal ရဲ့ direction အတိုင်းနောက် third point လေးကို click နှိပ်လို့ရှိရင်သူက horizontal အတိုင်းဖြစ်သွားမယ်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီစာလေးကို rotate လုပ်ပြမယ်နော်စာအုပ်လုံးမယ်ဆိုလို့ရှိရင်တော့ပထမဆုံးတော့မှာ move ရွှေ့ရမှာပေါ့နော် move ရွှေ့မယ် incline line နားလေးကိုရအောင်လို့ move ရွှေ့မယ်ရွှေ့ပြီးသွားလို့ရှိရင် ro enter select object enter base point enter ပြီးသွားလို့ရှိရင် r enter ပြီးသွားလို့ရှိရင် reference angle သတ်မှတ်ဖို့အတွက် specify first point ကလေး second point ကလေးမှာဒီ highway road ဆိုတဲ့ရဲ့ direction အတိုင်းပဲ first point ကလေး second point ကလေးပြီးသွားလို့ရှိရင် next point က incline ရဲ့ direction ကိုပြပေးမယ် next point ဒါဆိုလို့ရှိရင်ဒီစာလေးကသူ့ရဲ့မြားရဲ့ direction အတိုင်းပဲ
ညရဲ့ direction အတိုင်းရသွားမှာဖြစ်ပါတယ်ခုဆိုရင်ဒီအခုပြပြပေးသွားတဲ့သင်ခန်းစာမှာဆိုလို့ရှိရင် reference line အတိုင်း rotate လုပ်တဲ့အကြောင်းပြပြပေးသွားတာဖြစ်ပါတယ်ဒီဗီဒီယိုလေးမှာဆိုလို့ရှိရင်เนาะဒီ rotate ကိုမြန်လေးနဲ့တော့တက်ရလေး degree အတိအကျသိစရာမလိုဘဲနဲ့ rotate လုပ်တဲ့နည်းလေးကိုပြပေးသွားတာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါသေးရှင် thank you ပါ